Okay. TBH Labs နဲ့ကြိုဆိုပါတယ် Redmi Note 12 ကိုကျွန်တော်တို့ recommend မပေးဘူးလို့ပြောရင်ခင်ဗျားတို့စိတ်ညာဆိုးမလားမသိဘူးဒါပေမဲ့တကယ်တမ်းကို Redmi Note 12 က recommend ပေးရခက်တဲ့ဖုန်းပဲ Note 12 Pro ကလူတို့များအတွက်အဆင်ပြေတဲ့ဖုန်းလို့ပြောခဲ့ပေမဲ့ Note 12 ကကြတော့ different story ဖြစ်သွားပြီအဓိကပြဿနာကသူ့မှာ Google Service Built-in မပါတာပေါ့နော်ပြီးတော့ကင်မရာကလည်းသူ့ဟာနဲ့သူဆိုရင်ပုံမှန်ပဲဆိုပေမဲ့ Note 12 Pro နဲ့ရှင်လိုက်ရင်တော်တော်ကြီးกว่าတဲ့ခါကျတော့ Note 12 Pro ကပိုတန်လို့ဖြစ်နေတယ်ဒါပေမဲ့တိတ်မကြခင်မှာ Poco brand name နဲ့ဒါမှမဟုတ်ဒီ Redmi Note 12ဆိုပြီးတော့ပဲဖြစ်ဖြစ် global version ထွက်လာနိုင်ကြတော့ရှိတယ်အဲ့ဒီခါကျလို့ရှိရင်တော့ Google ပြဿနာကအဆင်ပြေသွားနိုင်တယ်ဆိုတော့အဲ့ဒီအချိန်မျိုးမှာခင်ဗျားကလည်း budget ကလည်း9သိန်းဝန်းကျင်လောက်ပဲသုံးညင်တယ် Pro အတွက်2သိန်းကိုပုံမသုံးညင်ဘူးကင်မရာသမားလည်းမဟုတ်ဘူးဆိုရင်ဒီဖုန်းကဝယ်သင့်သေးသလားအဲ့ဒါကိုကြော်ညာလေးပြင်ဆက်ကြည့်လိုက်အောင်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော် mobile မော်ဒယ်မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော် mobile မော်ဒယ်မြန်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော် mobile မော်ဒယ်မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ် Okay ဒီဖုန်းမှာသဘောကျတဲ့အချက်ကနေစပြောမယ်ဒီ SoC က Snapdragon 4 Gen 1ပြောရရင်နာမည်အရပါဗျာသူ400 series ဖြစ်တဲ့အတွက်သူက entry level ပေါ့နော်ဒါပေမဲ့ငကိုသုံးဘူးနေကြ400 series တွေနဲ့ဘာဆိုဘာမှမဆိုင်တော့ဘူးဘယ်လောက်ထိကောင်းလာလဲဆိုရင် Snapdragon 660လိုမျိုးပေါ့နော်ဟို4နှစ်5နှစ်တုန်းက mid-range processor ထက်တောင်မှ2ဆနီးပါးလောက်ပိုကောင်းတယ်700 series တွေက 720G ထက်တောင်နည်းနည်းပိုတာတယ်6 nanometer SoC ဖြစ်တဲ့အတွက်တာမယ်ပိုင်းရော power efficiency ပိုင်းရောရှည်လည်မိုက်တယ် ISP ကလည်းအရင်400 series တွေမှာတော့48 megapixel လောက်ကနေပြီးတော့အခုဒီ4 Gen 1မှာ108 megapixel အထိကို support ပေးလာတယ်ပြောရရင် budget SoC ထဲမှာလုံးဝ breakthrough စဖြစ်လာတဲ့ကောင်သူက 1080p 120Hz ကိုလည်း support ပေးတယ်လို့ပြောတာနော်4 Gen 1မှာအကုန်လုံးမှာပါမယ်လို့ပြောတာမဟုတ်ဆိုတော့ကျွန်တော်တို့ budget phone တွေမှာအများဆုံး 90Hz လောက်ထိပဲ support ပေးတာကိုတွေ့ခဲ့ရနေပြီးတော့ 120Hz တွေစပါလာတော့မယ်ဥပမာ Redmi Note 11 4G မှာ 120Hz ကိုထည့်ပေးလို့မရဘူးဘာလို့လဲဆိုတော့ Snapdragon 660မှာ Full HD+ 90Hz အထိကိုပဲ support ပေးတာဆိုတော့ Redmi ကအခုပုံစံတိုင်းဆိုရင်ကျွန်တော်တို့တွေ့ရသလောက်ဒီ SoC က9နဲ့အမြင့်ဆုံး hardware ကိုပဲသူကထည့်ပေးဖို့အများနဲ့လုပ်နေတာ Dimensity 1080မှာလည်း200 megapixel support ပါတာနဲ့ Note 12 Pro Plus မှာ200 megapixel camera ထည့်ပေးတယ်သူကသူရမ်းမကောင်းနေတာတော့တစ်ပိုင်းပေါ့နော်ဘာပဲဖြစ်ဖြစ်ဒီလို company မျိုးရှိနေတာကတခြား hardware အဟောင်း SoC အဟောင်းတွေနဲ့ဂျင်းနေတဲ့ company ထက်စားလို့ရှိရင်တော့တော်တော်လေးအဆင်ပြေတယ်ထားပါတော့ဖုန်းကြောင်းဆက်ပြောမယ်ဖုန်းရဲ့ကြောဘက်ဒီဇိုင်းက Note 12 Pro တုန်းကအတိုင်းပဲဘာမှတိတ်မပြောင်းဘူးဘေးဘက်တွေက4000အရင်မဆိုင်တော့တဲ့အတွက်လက်ထဲမှာကန်ရတဲ့ hand feeling ကတော့ပိုကောင်းလာတယ် plastic frame plastic bag နဲ့ပဲဒါပေမဲ့ cheap ဖြစ်တယ်လို့မခံစားရဘူး188 gram ပဲလေးပြီးတော့ 8mm ပဲထူတဲ့အတွက်အရင်ကျွန်တော်တို့ကင်နေကြ budget phone ထူထူလေးတွေအဲ့ဒါတွေကနေပြီးတော့ကွက်ထွက်နေတယ်လို့တော့ပြောလို့ရတယ် build quality ကတော့ဘာမှပြောစရာမရှိဘူး display ကလည်းဒီဖုန်းမှာအားသာချက်လို့ပြောချင်ရင်ပြောလို့ရတဲ့တစ်ချက်ပဲဘာဖြစ်လို့လဲဆိုတော့သူ့ရဲ့ peak brightness က1200 nits အထိရတယ် Note 12 Pro မှာပါတဲ့900 nits ထက်ပိုများတယ် Snapdragon SoC ဖြစ်တဲ့အတွက် over sharpening ဖြစ်နေတာမျိုးအဲ့လို issue တွေလည်းမရှိဘူး color ကလည်း out of the box မှာအဆင်ပြေတဲ့လောက်ပြည့်တယ် saturated 1မှာ Note 12 Pro လိုပဲနည်းနည်းချိန်လိုက်ရင်တော့ပိုကောင်းတယ်လို့ခံစားရတယ် AMOLED ကိုမှ 120Hz ရတာဒီဈေးမှာတော်တော်လေးတန်တယ်တခြားကောင်တွေကဂျင်းနေတယ်ဆိုတဲ့ခံစားချက်မျိုးတော့ရပါသေးတယ်ဒါပေမဲ့ထူးဆန်းတာကကျွန်တော်လိုက်ရှာကြည့်သလောက် HDR support မပါဘူး1200 nits peak brightness ရတယ် HDR 10တော့မှထိမပေးနိုင်ဘူးဆိုတာကြတော့ Redmi ဘက်ကပဲတွန့်တူတာလားဒါမှမဟုတ် budget နဲ့ mid range နဲ့ကိုပဲ category ခွဲလိုက်တာလားမပြောတော့ဘူးဒါနဲ့ကြုံလုံးလေးပေါ့နော် HDR support ဆိုတာကို comment ထဲမှာမေးထားတဲ့သူတွေတွေ့လို့ပေါ့နော်နားလည်အောင်တစ်ချက်ရှင်းပြခြင်းတယ် HDR ဆိုတာ high dynamic range ကိုပြောချင်တာ display တစ်ခုရဲ့ dynamic range ကိုသိချင်ရင်အနည်းဆုံးနဲ့အများဆုံးရနိုင်တဲ့ contrast brightness color value တွေရဲ့အချိုးတွေကိုကြည့်ရတယ်ကျွန်တော်တို့ပုံမှန်မြင်နေကြ content အများစုက standard definition လို့ခေါ်တဲ့ SDR နဲ့လာတာ SDR ပြနိုင်တဲ့ color depth က 8bit ထိပဲရှိတယ်ဆိုလိုချင်တာ RGB value မှာ0 to 255 အထိ256 value အထိပဲသွားနိုင်တယ် HDR ဆိုလို့ရှိရင်ကြတော့1024 value ပြောင်းနိုင်တယ်တဖြည်းဖြည်းနဲ့ ledger video ကြီးဖြစ်သွားပြီဆိုလိုချင်တာဗျာgradient တွေပိုကောင်းနေဗျာဒီလား color များပိုပြနိုင်တယ်ဗျာလက်ရှိ HDR support မှာခေတ်စားတာ2မျိုးရှိတယ် HDR 10ဒါမှမဟုတ်10 plus ပေါ့နော်အဲ့ဒါနဲ့ Dolby Vision နဲ့ HDR 10ဒါမှမဟုတ်10 plus က
10 bit color depth အထိပြနိုင်တဲ့အတွက် RGB value မှာ2024ထိကျွန်တော်ခုနကပြောသလိုရှိတယ်ဆိုတော့ကျွန်တော်တို့ SDR content တွေမှာဖြစ်လေရှိတဲ့ color banding တွေကို short ချပေးနိုင်တဲ့အပြင်အယောင်တွေကလည်းပို့ပြီးတော့တောက်နေလိမ့်မယ် Dolby Vision မှာဆိုရင်အဲ့ထက်ပိုများတဲ့12 bit color အထိကိုပြနိုင်တယ်ဒါပေမဲ့10 bit နဲ့12 bit နဲ့ဂျာတွေကကွာခြားချက်က10 bit နဲ့8 bit နဲ့ဂျာတွေကကွာခြားချက်လောက်တော့မများနေဘူး HDR မှာအဲ့ဒီ color depth အပြင်နောက်ထပ်အရေးကြီးတာက luminance peak brightness လို့ခေါ်တဲ့အလင်းဘယ်လောက်များများထုတ်ပေးနိုင်တယ်လဲဆိုတဲ့ဟာ HDR 10 certified ဖြစ်တဲ့ device တွေက peak brightness 1000 nits အထိရောက်နိုင်ရမယ် HDR 10 plus နဲ့ Dolby Vision နဲ့အများဆုံး support လုပ်တာ4000 nits အထိရှိတယ်ဆိုတော့ HDR 10က open source ဖြစ်တဲ့အတွက်ခင်ဗျားရဲ့ display က10 bit color depth ကို support လုပ်ပြီးတော့ peak brightness က400 nits ကနေ1000 nits အတွင်းရနေပြီဆိုလို့ရှိရင်ဘာ fees မှပေးစရာမလိုဘူး HDR ဆိုတဲ့ဟာကတ်လိုက်လို့ရပြီ Dolby Vision အတွက်ကကြတော့သူက license ရေးပေးရတယ် Dolby အတွက်ကိုပတ်စံပေးရတယ်အဲဒါကြောင့်မလို့ဈေးပိုကြီးတယ် HDR 10 plus ကလည်း open source ဆိုပေမဲ့ certification program ရှိတယ် official certification ရဖို့အတွက်နှစ်စဉ်ရေးပေးရတာတွေရှိတယ် okay ဒါလောက်ဆိုလို့ရှိရင် HDR 10 plus Dolby Vision ဘာညာအဲဒီသဘောပေါက်သွားလိမ့်ပြီလို့ထင်တယ်ဆိုတော့ဖုန်းညောင်းဆက် Google support မရတာဘယ်လိုအခြေအနေရှိတယ်လောလောဆယ်မှာဟိုးရင်တုန်းကမီဖုန်းတွေလိုမျိုး Google installer ဘာညာနဲ့ system တွေကိုထည့်လို့မရဘူး Huawei ဖုန်းတွေမှာလိုမျိုး G Space နဲ့သုံးရတယ် G Space ကကျွန်တော်ဟိုနေ့က Mate 50 Pro review မှာကျွန်တော်ပြောခဲ့သလိုမျိုးပဲလုံးဝအဆင်မပြေတာတော့မဟုတ်ဘူးထိုင်းမှာမှုလို့ကြော်ညာတွေတက်နေတာမြန်မာနိုင်ငံမှာတော့ကြော်ညာမတက်ဘူး Play Store ဆိုပြီးတော့တိုက်ရိုက်ဝင်လို့မရပေမဲ့သူပြထားတဲ့အထက်ကကို install မလုပ်ရသေးတဲ့ app တွေနှိပ်ပြီးတော့ဝင်လို့ရတယ် Google Maps ဘာညာလည်းသုံးလို့ရတယ်ဆိုတော့အခုတွေကကြိုဝယ်ပြီးတော့ global version ကိုစောင့်မယ်ဆိုလဲအဆင်ပြေတဲ့နောက်ကတော့ပြေတယ် official ပါလာတော့ကတော့မကောင်းဘူးပေါ့လေဒါပေမဲ့လုံးဝသုံးစားမရတာကြီးတော့လည်းမဟုတ်အသက်ဆက်မယ်ဆိုဆက်လို့ရတယ် okay ကြိုက်တဲ့ဘိုင်းနေပြီးပြီဆိုတော့တိတ်မကြိုက်တဲ့ဘိုင်းနေစမယ်ပထမဆုံးတစ်ခုက speaker Redmi Note 11 4G မှာတော့ကတော့မှ stereo speaker ထည့်ပေးကမှအခုကျမှဘာဖြစ်လို့ mono ပြန်ပြောင်းလိုက်တာလဲကိုစဉ်းစားလို့မရဘူး stereo separation လည်းမရတော့သလိုအတန်ကလည်းနည်းနည်းလေးတိုးတယ်လို့ခံစားရတယ်ဒုတိယတစ်ချက်ကသူ့မှာပါတဲ့48 megapixel main camera အခုလိုပုံစံလေးထွက်တယ်ဆိုပေမဲ့ auto focus နဲ့ဆို focus ဝင်မှုအတွက်ဘိုးတော်ဖရားလေးဘက်သွားလောက်ကနေပြီးတော့ focus ထားမှเนาะမနေ့ဖြန်တော့မှ focus ဝင်တယ်တခါတလေလုံးဝမဝင်တာမျိုးလည်းရှိတယ်အထူးသဖြင့်လိုလိုက်အခြေအနေမျိုးတွေမှာပို့ဆိုးတယ်အယောင်လေးတွေကတော့ natural ဖြစ်တဲ့လောက်ဖြစ်တယ်ပြီးတော့ Snapdragon 4 Gen 1ရဲ့ ISP မှာပါတဲ့ multi frame noise reduction MFNR ဆိုတဲ့ကောင်ကြောင့် denoising လေးတွေတော်တော်လေးကောင်းတာတော့ချီးကျူးရမယ်ဒါပေမဲ့တေချာတာ Redmi Note 11 4G camera နဲ့ Note 12 5G camera နဲ့ကပြောရလောက်အောင်မကွာနေဘူးတကယ်တမ်းဆိုရင်ဒီ SoC အသစ်တွေကအများကြီးပို့လုပ်ပြလို့ရတယ်ငကိုတွေက software ဘိုင်းကိုအားမဆိုင်တဲ့ company မို့လို့ပြစ်စလက်ခတ်ထားလိုက်တာလားမပြောတတ်ဘူးဒုတိယတစ်လုံးကကျတော့ depth sensor ဆိုတော့ဘာမှတော့ပြောစရာမရှိဘူး ultra wide ကမကောင်းတဲ့အတူတူမပါလာပဲပိုကောင်းပါတယ်တေချာတာကတော့ကင်မရာဦးစားပေးသမားဆိုရင် Redmi Note 12 Pro ကိုမဖြစ်မနေသွားရမယ် Note 12ကဟာကိုခင်ဗျာချိန်နေမှာမဟုတ်Battery life ကတော့တာမန် 9000 mAh ပုံမှန်သုံးရင်2ရက်နီးပါ heavy user ဆိုလို့ရှိရင်1ရက်လောက်ခံမယ်ဒီမှာတစ်ခု clarify လုပ်ချင်တာက1ရက်2ရက်ဆိုတာ total usage ကိုပြောတာဥပမာခင်ဗျာအဲ့ချိန်8နာရီအလုပ်လုပ်ချိန်8နာရီလောက်ကိုဖယ်လိုက်ရင်ကျန်တဲ့အချိန်စားတောက်ချိန်ပါညာမှာဖုန်းသုံးပြနိုင်တဲ့ screen on time 9နာရီလောက်ရှိမယ်ထားအဲ့ဒါဆိုရင်2ရက်လောက်ခံမယ် total screen on time က10နာရီဝန်းကျင်လောက်ရမယ်အဲ့ဒါကိုပြောချင်တာဒါပေမဲ့ခင်ဗျာဘယ်လိုသုံးလဲဆိုတာကိုကျွန်တော်တို့အတိအကျပြောပြလို့မရဘူး average total usage နဲ့ပြောလိုက်တာ2ရက်စလုံးကို24နာရီထိုင်သုံးနေတော့ဘယ်ရမလဲအပြင်သွင်းမှုကြတော့သူက33 watt fast charging 2နာရီဝန်းကျင်လောက်ကြာမယ်အစားဆုံးသွင်းမယ်ဆိုရင်ဆိုတော့ဒီဖုန်းကရှင်းပါတယ်သူ့စင်းနဲ့သူမှာတခြား brand တွေနဲ့ရှင်းလိုက်ရင်အရန်တန်တယ်ဒါပေမဲ့ကျွန်တော်ခုနကပြောခဲ့သလိုမျိုး Google ပြဿနာတချို့ရှိမယ် speaker က Note 11 4G လောက်တော့မကောင်းနေတာရရှိတယ်ဒါပေမဲ့အဲ့ဒါတွေကခမရောက်တဲ့ပြဿနာမရှိဘူး budget ကလည်း Note 12 Pro လောက်ထိကိုမသွားခြင်းဘူးဆိုလို့ရှိရင်ကြတော့ထိတ်ရွေးဖို့စဉ်းစားတဲ့ဖုန်းတစ်လုံးလို့တော့ပြောရမှာပေါ့သိန်းလောက်စိုက်ပြီးတော့ဒါ Note 12 Pro ဝယ်လိုက်ပါအဲ့ဒါပိုအေးပါတယ် okay နောက်နေ့မှတွေ့တော့